တင်းပြန့်နဲ့ကော်ဖီရနဲ့ရဲ့ဆွဲဆောင်မှုစိတ်သက်ပျော်ဝင်သွားစေမယ့်အရာတာနဲ့ Nescafe ကအောင်မြင်မှုကိုတင့်တယ်ယူဆောင်လာတော့ပါပါ။ဒေါ်ဝင်စင်တာတတိယဓမ္မပြုလုပ်ခဲ့တဲ့ဒီလူငယ်ပွဲတော်ဟာကုလသမဂ္ဂစေတနာဝန်ထမ်းတွေရဲ့ကူညီထောက်ပံ့မှုတွေနဲ့အတူရန်ကုန်လူငယ်ကွန်ရက်အဖွဲ့ကဦးဆောင်စီစဉ်ခဲ့တာဖြစ်ပါတယ်။ဒီပွဲမှာလက်ရှိမြန်မာပြည်ကလူငယ်တွေရဲ့ခံကဏ္ဍတွေလူငယ်တွေဘလောက်အတိုင်းတာတိရေးပေးခံရသလဲဆိုတာကိုဆွေးနွေးတဲ့ဇာတ်ဝိုင်းတွေလည်းပါဝင်ခဲ့ပါတယ်။မြန်မာပြည်မှာတော့လူငယ်တွေရဲ့ခံကဏ္ဍပျောက်ဆုံးနေတာကြားခဲ့ပါပြီ။လူငယ်တွေကအနာဂတ်ရဲ့ခေါင်းဆောင်ဆိုတာမေ့လို့မဖြစ်သလိုလူငယ်နဲ့လူကြီးပေါင်းစည်းနိုင်တဲ့နိုင်ငံကတိုးတက်နိုင်မယ်လို့ပြောပြအောင်ကယုံကြည်ထားပါတယ်။ဒီလူငယ်တွေကတချိန်အနာဂတ်ကိုစက္ကန့်မဲ့သူတွေ၊တချိန်တိုင်းမျိုးကိုကောင်းဆောင်မဲ့သူတွေ၊သူတို့ကိုမေ့ထားလို့မရဘူး။သူတို့ကိုလက်စိတ်ကမ်းနိုင်မှသာလေ၊သူတို့တကယ်ကိုပြီးတော့အသာရလာပါတဲ့အနာဂတ်ကိုဖန်တီးနိုင်မှာလို့လူကြီးကိုနိုင်ကလည်းဒါအသိအမြင်ကြောင်းလဲဖို့လိုအပ်လိမ့်မယ်လို့ကျွန်မလည်းမြင်တယ်။အဲ့တော့လူကြီးမှာအတွေ့အကြုံကောင်းတွေရှိပါတယ်။သူတို့လူငယ်မှာတက်ကြွတဲ့စိတ်ဓာတ်တွေရှိပါတယ်။အဲ့တော့ကျွန်မတို့လူကြီးနဲ့လူငယ်ပေါင်းစည်းနိုင်တဲ့နိုင်ငံတစ်ခုကအနည်းနဲ့လိုတတ်မှာလေလို့ကျွန်မအနေနဲ့ယုံကြည်တယ်။ဘယ်သူမှလို့ဘယ်ဝါမှလို့ခြံထားခဲ့ခြင်းမျိုးကတိုင်းပြည်အတွက်ပို့ပြီးတော့ထိခိုက်နေတာကြီးရဲ့အနာဂတ်ကိုထိခိုက်နေတာကြီးရဲ့ဒီပွဲမှာလူငယ်ရေးအမူဝါဒဆွေးနွေးမှုအပြင်ပညာပေးဖြောင်ပြင်းမှုတွေလည်းပါဝင်ခဲ့သလိုလူငယ်အဖွဲ့အစည်းပေါင်း23ဘွဲ့ကသူတို့ရဲ့လှုပ်ဆောင်ချက်တွေအကြောင်းပြသခဲ့ပါတယ်။ဒီလိုဆောင်ရွက်ခဲ့တဲ့လှုပ်ဆောင်ချက်တွေကိုကြည့်ပြီးကိုနှစ်သက်တဲ့လူငယ်အဖွဲ့တွေမှာပါဝင်နိုင်မှုဖိတ်ခေါ်ထားတဲ့သဘောလေးဖြစ်ပါတယ်။ပြုပြင်ပြောင်းလဲရေးတွေလုပ်လာတယ်။အစိုးရသက်တည်တက်လာတယ်ဆိုတော့ဒီလိုမျိုးပွဲလေးတွေရှိလာတယ်။ရှိလာဆိုကျွန်တော်တို့လူငယ်တွေအတွက်မျက်စိပွင့်နားပွင့်လည်းဖြစ်တယ်။ဟိုအခွင့်အရေးတွေလည်းပိုရှိလာတယ်။ဒီထက်ပိုရှိလို့လူသေးတာပေါ့နော်။ကျွန်တော်အမြင်ရတော့အဲ့ဒီအတွက်အရင်ကလိုမျိုးမရှိတဲ့ဟာတွေအခုတဖြည်းဖြည်းအစားနဲ့စားပုံပုံပြီးရှိလာတယ်ဆိုတဲ့အတွက်ကျွန်တော်အမြင်ကတော့အရင်ကောင်းတယ်လို့မြင်မိတယ်ခင်ဗျာ။ပိုရှိကိုလည်းမျှော်လင့်တယ်ခင်ဗျာ။ဒီပွဲဟာအပြည့်ပြည့်ဆိုင်ရာလူငယ်များနေအထိမ်းမှတ်ဖြစ်ကျင်းပတာဖြစ်သလိုမြမတီကလူငယ်တွေဘလောက်တိုင်းတာတီလှုပ်ဆောင်နိုင်စွမ်းရှိတယ်ဆိုတာကိုပြသလိုက်တာလည်းဖြစ်ပါတယ်။အဒီကပေါ့နော်ကျွန်တော်ဒီပွဲကဗာပြနေတယ်ဒီပွဲကလုံးဝလူငယ်တွေရပဲဥဆောင်တာဗျ။အသက်30အောင်လူငယ်တွေရပဲဥဆောင်တာဥဆောင်ပြီးတော့ကျွန်တော်ဒီပွဲကိုဖြစ်မြောက်အောင်လုပ်တယ်။အဲ့ဒီပြတခြားအဖွဲ့အစည်းတွေကျွန်တော်အဖွဲ့အစည်းပြဝဲတွေရှိရဲ။အဖွဲ့အစည်းပြမှာဒီလူငယ်ဥဆောင်ပြီးတော့လုပ်နေတဲ့အဖွဲ့အစည်းကနေပဲသူဘလားမသိလို့လုံးနိုင်နေပြီလဲဆိုတော့သူတို့ပြသထားရဲဗျ။အဲ့ဒီတော့ဒီလူငယ်တွေကဘလောက်တိုင်းတာတီတို့လုံးနိုင်တယ်။နိုင်ငံရဲ့ကောင်းကျိုးမှာဘလောက်တိုင်းတာတီတို့ပါဝင်ထားလဲ။နောက်ဘလောက်ထိပါဝင်မလဲဆိုတော့သူတို့ခံမှန်းလို့ရနေပြီ။အဲ့ဒီတော့ဒီလူငယ်တွေကိုဘယ်လိုမျိုးအားပေးအားကိုးရမလဲဆိုတာကသူတို့စဉ်းစားဝါးရမယ်ပေါ့နော်တခါလေးဟုတ်ကဲ့ပါ။